ဆက်လက်စမှာမြင်ရတာက Medical ဘောလုံးပွဲတစ်ခုပါ။အမော်ဆိုတဲ့မျိုးသားတယောက်ဟာသူချစ်သူကြည်ပြနဲ့အတူ BNB ပွဲကြည့်စင်မှာတတောက်တက်ထိုင်နေပါတယ်။ပွဲကတော့စနေပါပြီ။ဒါပေမဲ့လှမောင်ကပွဲကိုသိစိတ်ဝင်စားပဲပရိသတ်တွေကိုပို့အာရုံစိုက်နေပါတယ်။အဲဒီချိန်မှာမင်းကလေးချောချောလေးတယောက်ထိုင်ရနေထားပြီးထွက်သွားတာကိုသူတတိထားမိလိုက်တယ်။ချက်ချင်းပဲသူ့စိတ်ထဲမှာအကြံတစ်ခုပေါ်လာတဲ့ကြည်ပြနဲ့လောင်းကစားတစ်ခုလုပ်ရအောင်လို့တောင်းဆိုလိုက်တယ်။အဲဒီကောင်မလေးကိုလူဘယ်နှယောက်လှည့်ကြည့်သွားမလဲဆိုတာကြည့်ရအောင်နဲ့နီနာမှာထိုင်နေတဲ့တင်ထုံးဆိုတဲ့မျိုးသားတဲ့လောင်းချင်းမှာပါကျင်တယ်လို့ပြောတော့လှမောင်သဘောတူလိုက်တယ်။အလောင်းပပ$10လောင်းပြီးရေးတွက်ကြတယ်။အဲ့ဒီမင်းကလေးပွဲကြီးစင်ကနေထွက်သွားတဲ့အခါစုစုပေါင်းလူ9ယောက်လှည့်ကြည့်တာကိုတွေ့ရတယ်။ဒီပထမချိန်မှာကြည်ပြအနီးဆုံးကဏ္ဍကိုခန့်မှန်းနိုင်ကြလို့တူနိုင်သွားပါတယ်။တင်ထုံးကချက်ချင်းပဲပတ်စံပေးပြီးနောက်တစ်ချီထပ်ဆဖို့အကြံပေးပြန်တယ်။ဒီတစ်ခါလောင်းတာကနောက်ထပ်ဘသူကဘောလုံးစီကံချိုးဖောက်မှုလုပ်မလဲဆိုတာပါ။ကြည်ပြကပွဲကြောင်တိတ်မသိလို့ဆိုပြီးနှုတ်ထွက်သွားပေမဲ့လှမောင်ကချက်ချင်းဝင်ပြီး$1000လောင်းလိုက်တယ်။ဝစီတန်ကြားနာနဲ့ဒိုင်လူကြီးကစီကံချိုးဖောက်မှုရှိကြောင်းအချက်ပြလိုက်တော့လှမောင်လောင်းလာတဲ့အတင်ရဖြစ်နေတယ်။တူနိုင်သွားပြီးပတ်စံကိုအိတ်ထဲထည့်လိုက်တယ်။ရှုံးမိမဲ့တင်ထုံးကပို့ပြီးစိတ်လှုပ်ရှားလာပါတယ်။ဒီတစ်ခါ$5000လောင်းရအောင်ကစားသမားကဘောလုံးကိုပေးပို့မလားဒါမှမဟုတ်ဘောလုံးနဲ့ပြေးမလားဆိုတာလောင်းမယ်တဲ့။လှမောင်က$5000လောင်းအောင်မှနည်းတုတ်ဆိုင်သွားပေမဲ့နောက်ဆုံးတော့သဘောတူလိုက်ပါတယ်။တင်ထုံးကကစားသမားပြေးမယ်လို့ခန့်မှန်းပြီးလှမောင်ကတော့ပေးပို့မယ်လို့ခန့်မှန်းလိုက်တယ်။ဝစီတန်ကြားနာနဲ့ကစားသမားကဘောလုံးကိုကင်ပေးလိုက်တဲ့အတွက်လှမောင်$5000ရှုံးသွားပါတယ်။အဲ့ဒီကလှမောင်ကကိစ္စမရှိပါဘူး$5000ရှုံးတာပဲဒီမှာပဲရက်အောင်လို့ဆုံးဖြတ်ပြီးကြည်ပြောကော်ဖီတောက်ဖို့ခေါ်သွားတယ်သူထွက်သွားခြင်းနေပြီဒါပေမဲ့တင်ထုံးကမရမခတားပါတယ်မင်းက VNB မှာထိုင်နေတာပတ်စံရှိတာပဲ$5000လောက်နဲ့ဘာလို့စိတ်ပြက်နေမှလဲလို့ပြောလိုက်တယ်နောက်တစ်ခါ$1000လောင်းရအောင်နဲ့နောက်ဆုံးတော့လှမောင်ကသဘောတူပြန်တယ်ဒီတစ်ခါကစားသမားကနောက်တစ်ချိန်ဘောလုံးပေးပို့တာမှန်ဆိုတာကိုလောင်းရတာပါလှမောင်ကမှန်မယ်လို့ခံမှန်းပြီးမြဲတခြားအသင်းကဘောလုံးကိုကြားပြတ်ဖန်သွားလို့လှမောင်ကအခုဆိုရင်$1000ဝယ်ရှုံးနေပြီပတ်စံထုတ်ပေးနေလှမောင်နဲ့ဒေါသဖြစ်သွားတယ်ခဏစဉ်းစားပြီးဒီက$5000လောင်းမယ်လို့ပြောလိုက်တော့ကြည်ပြားတုံ့ထုတ်သွားတယ်ဒါပေမဲ့လှမောင်ကဒေါသထွက်နေတဲ့ပုံပါပဲဒီအချိန်ဒီမှာ तू ကကံမကောင်းပါဘူးနောက်တစ်ချိန်လောင်းတော့ထပ်ရှုံးပြီးနောက်ထပ်$5000ထပ်ပေးရပြန်တယ်အဲ့ဒီခါကြည်ပြားချက်ချင်းရက်ဖို့တောင်းဆိုပြီးမြဲလှမောင်ရဲ့ဒေါသနဲ့မာနလွှမ်းမိုးသွားပါတယ်သူဘာမှမစင်စားပဲနောက်တဲ့$3သိန်းလောင်းရေးထပ်တင်လိုက်တယ်တင်ထုံးကရှည်ပြီးမင်းမဒီလောက်ပတ်စံရှိလို့လားဆိုပြီးစားနောက်လိုက်တော့လှမောင်ကငွေစည်းလိုက်ကိုဇပွဲပေါ်ပစ်တင်လိုက်တယ်ဒါကိုမြင်တော့တင်ထုံးလည်းစိတ်လှုပ်ရှားလာပါတယ်ဒီဒီကလှမောင်ကနောက်တစ်ချိန်ပေးပို့တဲ့ဘောလုံးချပြန်လှုပ်ခန့်ရမယ်လို့လောင်းလိုက်ပေမဲ့ဘောလုံးပေးပို့မှုကအောင်မြင်သွားပါတယ်အခုဆိုရင်လှမောင်$သိန်းထပ်ရှုံးသွားပြီးသူဘလို့မှဒီရှုပ်ထွေးတွေကရုံမထွက်နိုင်တော့ဘူးကြည်ရကလည်းသူ့အပြုတ်မှုကြောင့်ထိတ်လန့်သွားတယ်အခုတော့လောင်းကစားပွဲကတော်တော်လေးပြင်းထန်တဲ့အဆင့်ကိုရောက်လာပါပြီလှမောင်ကကျွန်တော်မှ$1သန်းကျန်သေးတယ်အားလုံးလောင်းမယ်ဒီတစ်ခါဘယ်သူနိုင်မလဲကြည့်ရအောင်လို့ပြောလိုက်တယ်နောက်ဆုံးဆုံးဖြတ်ချက်ကိုတော့ဖဲချက်တွေနဲ့ဆုံးဖြတ်မှာပါတင်ထုံးကစက်တိုက်နိုင်နေတော့စိတ်လှုပ်ရှားမှုနဲ့ယူလိုက်နေပြီးလှမောင်ကို ADN 17လုံးလုံးစိုက်ကြည့်နေပါတော့တယ်တင်ထုံးကသူ့ဖဲချက်ကိုဆွဲလိုက်တယ်ညှင်းဖဲငါဖြစ်နေတယ်လှမောင်က9ထက်ကြီးတဲ့ဖဲချက်ကိုဆွဲရုံပဲလို့တော့တယ်ဒါဆိုသူနိုင်မှုအခွင့်အရေးတော်တော်လေးမြင့်ပါတယ်လှမောင်ကဖဲချက်တစ်ချက်ကိုကောက်ယူပြီးယုံကြည်မှုအပြည့်နဲ့လှန်ချလိုက်ပေမဲ့ hat-trick ဖြစ်နေပါတယ်ဒါကိုမြင်တော့ကြည့်ပြခုံမောချက်ချင်းပြုတ်ကျသွားတော့တယ်လှမောင်လောင်းဝဲစားတော့က$10ပဲလောင်းဖို့ရည်ရွယ်ခဲ့တာဒါပေမဲ့အခုဆိုရင်$1သန်းကျော်ရှုံးသွားပြီဒီလိုရှောက်ွယ်ရှုံးနေမှုမျိုးနောက်မှာသူပြောစရာစကားမရှိတော့ပါဘူးဒါကြောင့်သူတိတ်တဆိတ်ကြည်ပြရဲ့လက်ကိုဆွဲပြီးထွက်သွားဖို့လုပ်ပါတယ်သူရန်စိတ်ပြက်နေပေမဲ့တင်ထုံးကသူ့ကိုပို့ပြီးစားနောက်နေပါတော့တယ်ဆရာကြီးနဲ့လာပြန်ရင်ဒါမျိုးဖြစ်တတ်တာပေါ့လေလှမောင်ကရက်လိုက်ပြီးနောက်ထပ်လောင်းကြီးတစ်ခုထပ်တင်လိုက်တယ်ဒီက$2သန်းပါဒီခုတော့အန်ဒီယာနဲ့နဲ့ကွဲပြားသွားပါပြီလှမောင်ကတင်ထုံးကိုမှန်မြောင်းသုံးပြီးကွင်းထဲကဘယ်ကစားသမားကိုမဆိုကြပန်ရွေးခိုင်းလိုက်တယ်အဲ့ဒီကစားသမားရဲ့ဂျာစီနံပါတ်ကိုလှမောင်ကမှန်အောင်ခန့်မှန်းနိုင်လှမောင်နိုင်မှာပါတင်ထုံးနဲ့ရှုပ်ထွေးသွားတယ်ဒါကစိတ်ကိုဖက်တဲ့အတိုင်းပဲလှမောင်ကကိုအရှုံးပေးဖို့လုံးနေတယ်လို့ခံစားရတယ်လို့ပြောလိုက်တယ်တင်ထုံးကလှမောင်ကလိန်နေပြီလားလို့တန်တရားဝင်လာတယ်သူ့ရဲ့တန်တရားကိုဖယ်ရှားဖို့လှမောင်ကကောင်းပြီးငါမခန့်မှန်းတော့ဘူးဒီတစ်ခါကြည်ပြားခန့်မှန်းလိုက်မယ်လို့ပြောလိုက်တယ်ကြည်ပြားဒေါသနဲ့လှမောင်ကိုကြည့်လိုက်တယ်ဘာတွေဖြစ်နေမှသူနားမလဲတော့လူအများကြီးကြားထဲမှာဂျာစီနံပါတ်အမှန်ကိုခန့်မှန်းနိုင်ဖို့ဘလောက်အခွင့်အရေးရှိမှလဲလို့ပြောပြီးထွက်တော့ဖို့စူးစမ်းပြီးမြဲလှမောင်ရဲ့လုံခြုံရေးတွေကတားလိုက်လို့သူတို့ကြားမှာရုံရင်ဆန်ခက်လေးဖြစ်သွားတယ်ကြည်ပြားကိုနည်းနည်းစိတ်ထိန်လိုက်တယ်လှမောင်ကသူ့ကိုကွင်းထဲမှာလှည့်ပက်ကြည့်ပြီးသူ့စိတ်ထဲပေါ်လာတဲ့နံပါတ်တစ်ခုကိုပြောလိုက်ပါလို့ပြောလိုက်တယ်တင်ထုံးကမှန်မြောင်းကိုယူပြီးကစားသမားတစ်ယောက်ကိုရွှေ့လိုက်တယ်ပြီးတော့ကြည်ပြားမှန်မြောင်းကိုယူပြီးကွင်းတစ်ခုလုံးကိုလှည့်ပက်ကြည့်တယ်ဂျာစီနံပါတ်တွေကနေရာတိုင်းမှာပဲဘယ်လိုလုပ်ပြီးခန့်မှန်းနိုင်မှာလဲအဲ့ဒီချိန်မှာသူ့မျက်လုံးကရင်းနှီးတဲ့မျက်နှာတစ်ခုကိုရောက်သွားပြီးလှမောင်ပြောခဲ့တဲ့ကိုယ်စိတ်ထဲပေါ်လာတဲ့နံပါတ်ကိုရွေးဆိုတဲ့စကားကိုတတိယလိုက်တယ်သူတို့တငယ်ချင်းဝနကြီးကဂျာစီနံပါတ်55ကိုဝတ်ထားတာတွေ့ရတယ်
ဒါတွေအလုံးကလှမောင်ရဲ့အစီအစဉ်တစ်စိတ်တစ်ပိုင်းဆိုတာကြည်ပြနားလေသွားတယ်သူမကနံပါတ်55လို့ပြောလိုက်ပြီးဒါဟာအဖြစ်မှဖြစ်နေပါတယ်တင်ထုံးတုံလှုပ်သွားတယ်ကြည်ပြကလည်းတင်ထုံးကဒီနံပါတ်ကိုရွေးလိုက်မယ်ဆိုတာလှမောင်ကဘယ်လိုသိလဲဆိုတာအံ့ဩသွားတယ်ဒါပေမဲ့အဲ့ဒီချိန်မှာတော့အရေးမကြီးတော့ဘူးသူတို့လောင်ကြီးကိုနိုင်သွားပြီသူတို့နှစ်ယောက်ဟာဒေါ်လာတစ်သန်းအမြင့်ရပြီးရှုံးခဲ့တဲ့ပတ်စံအလုံးကိုလည်းပြန်ရလိုက်တယ်ပတ်စံအပြည့်ထည့်ထားတဲ့အိတ်ကြီးနှလုံးနဲ့အားကစားကွင်းကနေထွက်လာခဲ့ကြတယ်ကားပေါ်မှာလှမောင်ကကြည်ပြကိုဒီဖြစ်ပျက်တွေအလုံးကသူတို့ရဲ့အစီအစဉ်တွေဆိုတာပြောပြလိုက်တယ်သူတို့တင်ထုံးကိုအချိန်တော်ကြာခြေရခံနေခဲ့တာတင်ထုံးကအတိုင်းဝိုင်းမြင့်မှာလောင်ကစားအကျင့်ဆိုကြောင့်နာမည်ကြီးသူပါသူရှိမှလာလောင်းနဲ့ပဲလောင်ကြီးကုန်ဆိုသူခုံဝင်တတ်တယ်လှမောင်ရဲ့ဖွဲ့သားတွေကဒီအစီအစဉ်တစ်ခုလုံးအစီအစဉ်ထားခဲ့တာပါတင်ထုံးဟိုတယ်ခန်းကနေထွက်တာနဲ့အဲ့ဒီနံပါတ်55ကိုသူရဲ့မသိစိတ်တဲ့ရောက်အောင်ထည့်သွင်းထားခဲ့တာပါလုံခြုံရေးအစောရဲ့တစ်စိတ်မှာနံပါတ်55ရေးထားတယ်ကွင်းကိုသွားတဲ့လမ်းတစ်လျှောက်ကဆိုင်းဘုတ်တွေပေါ်မှာလည်းအဲ့ဒီနံပါတ်ပဲပေါ်နေတယ်နံပါတ်ကိုမြင်အောင်သာမကကြားရအောင်လည်းလှုပ်ထားခဲ့တယ်ပွဲလက်ကြီးတုန်းကတင်ထုံးရဲ့ကားထဲမှာဖွင့်လာတဲ့တခြင်းမှာလည်းနံပါတ်55ကိုပဲထပ်ခတ်တလဲလဲဖွင့်လာတယ်နံပါတ်55ကိုတခြင်းထဲမှာအကြိမ်124ကြိမ်ပြောထားပြီးတင်ထုံးရဲ့အာယုံကိုဆွဲဆောင်နေခဲ့တယ်ဝနကြီးရဲ့တပ်ပုံကိုပြထားပြီးမှတ်ဉာဏ်အဖြစ်မြင်အောင်ဖန်တီးပေးခဲ့တယ်ဒါကြောင့်တင်ထုံးမှန်မြောင်းနဲ့ကြည့်တဲ့အခါသူ့စိတ်ကနံပါတ်55စီကိုတဘာဝအတိုင်းရောက်သွားခဲ့တာပါကြည်ပြားလည်းဝနကြီးကိုမြင်တာနဲ့55လို့ပြောလိုက်ပါတယ်ကြည်ပြားကိုကြိုပြီးဘာမှမပြောတာတဲ့အတွက်သူ့ရဲ့အမှုရတဲ့ပွဲတစ်လျှောက်လုံးတဘာဝအတိုင်းရှိနေခဲ့တယ်ဒီနည်းနဲ့ဘယ်သူမှတန်ရဲမဝင်နိုင်ခဲ့ပါဘူးအရာအလုံးကိုကြားပြီးတဲ့နောက်ကြည်ပြားဟာလှမောင်ကိုပြေးဝတ်သဘောကျသွားပါတော့တယ်အဲဒီနောက်မှာဇလန်ရက်နေငယ်အရင်ချိန်ကိုပြန်ရောက်သွားပါတယ်ရက်နေငယ်ကြာမှာလှမောင်ကကြည်ပြားနဲ့အတူအခန်းတစ်ခန်းနဲ့ခရီးမောင်မှာလဲလျောင်းနေပြီးလူတစ်ယောက်ကသူ့ကောင်တနက်နဲ့ချိန်နေတာကိုမြင်ရပါတယ်သူ့ဘေးမှာထိုင်နေတဲ့ကြည်ပြားသူမကြသေးမီရမှာတွေးဆုံခဲ့တဲ့သူပါတစုံတစ်ယောက်ကလှမောင်ထောက်ချောက်ဆင်တာရှင်းပါတယ်ဒါပေမဲ့လှမောင်မျက်နှာမှာကြောက်ရွံ့တဲ့လက္ခဏာလုံးဝမရှိပါဘူးသူကအေးဆေးဆိုပဲကျွန်တော်မှတပြားတစ်ချက်မှမရှိဘူးပြစ်စင်ပြစ်တိုက်လို့ပြောလိုက်တယ်တနက်ကင်တဲ့လူကလှမောင်ရဲ့တုတ်ပြမှုကိုကြည့်ပြီးဒီလူကသူတို့ထက်တောင်ပိုပြီးလိမ်မာပါနေတဲ့လူဖြစ်ကြောင်းချက်ချင်းသိတတ်ရတယ်သူ့ရခက်မှကြကလုံးဝမှန်ပါတယ်လှမောင်ကျွမ်းကျင်တဲ့လိန်နဲ့လှည့်ပြသူတစ်ယောက်ဖြစ်ပြီးအသေးသက်ခုံးမှုတွေကိုအံ့ဩလောင်ကျွမ်းကျင်စွာလောက်ကင်တဲ့သူပါကြည်ပြားလှမောင်ကိုလှည့်ပြပြီးဒီခန်းထဲကိုခေါ်ခဲ့တာပါဒါပေမဲ့လှမောင်သူ့စီမှာတဘာဝပါနေပြီတစ်ခုကိုမြင်လိုက်ရတယ်အဲ့ဒီချိန်မှာကြည်ပြားဘာမှနားမလည်ခဲ့ဘူးတနက်ကင်လာတဲ့လူထွက်သွားတဲ့အခါမှာလှမောင်ကြည်ပြားကိုမင်းမှပါရမရှိတဲ့လူတွေကိုလှည့်စားတဲ့ဒီဆန်းရည်ကိုပူပြီးမြင့်တင်မယ်ဆိုရင်မင်းတတ်နေနိုင်လိမ့်မယ်လို့ပြောလိုက်တယ်ဒါကငါတို့မိသားစုလုံငန်းပဲငါအဖေသူ့ဖေသူတို့အားလုံးလိန်လေသူတွေပဲငါတို့ကတွေးသားတွေကနေလိန်လေတတ်သူတွေလှည့်ကွက်တိုင်းလှုပ်ရှားမှုတိုင်းကငါတို့တို့ဂိမ်းတစ်ခုပဲလို့လှမောင်ပြောပါတယ်အချိန်မဖြုံးမဲ့ကြည်ပြားပတ်စံချိုးထုတ်ပြီးကျမရှင်းစီကနေတင်ယူခြင်းတယ်လို့ပြောတော့လှမောင်သဘောတူလိုက်တယ်သူတို့လမ်းလျှောက်ထွက်လာရင်ကြည်ပြားရဲ့လက်စွပ်တစ်ခွင်ကိုခိုးလိုက်ပဲမယ်သူမှတတိတော်မထားမိလိုက်ဘူးသူမတတိထားမိလိုက်တဲ့အချိန်နာရီပါပြောင်းနေပြီနာရီကိုသူမလက်ကင်နဲ့ထည့်လိုက်တဲ့အချိန်မှာလှမောင်ပတ်စံအေးကိုပါခိုးယူပြီးသွားပါပြီဒီလက်ခွက်တွေအားလုံးပြီးသွားတော့လှမောင်ကကပိုင်းနဲ့လောက်ကလက်မြန်ဖို့အချိန်ကိုက်ဖို့ပြီးတော့နည်းနည်းလေးစတိုင်ကြဖို့ပဲလိုတယ်လို့ပြောလိုက်ပါတယ်အဲဒီနောက်မှာလှမောင်ကနှုတ်ဆက်ပြီးထွက်သွားခဲ့တယ်လက်အနေငယ်ကြတော့ကြည်ပြားလှမောင်ကိုရန်ကုန်မှာပြန်တွေ့ခဲ့တယ်သူကအဲ့ဒီမှာဖွဲ့စည်းတစ်ခုကိုစတင်တည်ဆောက်နေတာပါသူတို့တွေ့ဆုံမှုကတကယ်တော့စမ်းသပ်မှုတစ်ခုပါလှမောင်ကသူ့ဖွဲ့တွေကိုဝန်နိုင်စွမ်းရှိမရှိကိုသူစမ်းကျင်တာပါကြည်ပြားသဘောတူတဲ့အခါမှာလှမောင်ကအတူဖွဲ့သားတယောက်နဲ့သူပွဲတော်တစ်ခုကိုပို့လိုက်ပါတယ်ဒါဟာကြည်ပြားရဲ့ပထမဆုံးလက်တွေ့တာဝန်ပါသူကမြေပုံတစ်ခုကိုကန်ပြီးလမ်းမေးတဲ့ပုံစံနဲ့လူတွေကိုအာရုံပြောင်းစေပါတယ်သူမကလူတွေကိုအာရုံလွှဲနေတော့သူ့ရဲ့လုပ်ဖော်ကင်မရာကခီးသွွားတယောက်ရဲ့ကင်မရာမှန်ဘလူးကိုခိုးယူလိုက်ပါတယ်နောက်တော့အဖွဲ့ဝင်တယောက်ကအမျိုးသားတယောက်ကိုတမင်တကာတိုင်းမြောင်လုပ်ပြီးကြည်ပြားကသူ့ပစံအိတ်ကိုယူလိုက်တယ်ကြည်ပြားကခိုးယူတဲ့ပုံစံမှာပိုပြီးယုံကြည်မှုရှိလာပါပြီသူမအတူတွေသုံးမျိုးသမီးတူရဲ့အိတ်ထဲကနေပစံအိတ်ကိုယူလိုက်တယ်အရာဟာချုံးမိလို့ဘယ်သူမှတန်နေရတော့မဝင်ခဲ့ပါဘူးလှမောင်ကတော့အဆောက်အဦတစ်ခုရဲ့အပေါ်ကနေအားလုံးကိုကြည့်နေခဲ့ပါတယ်သူ့ဖွဲ့ကိုကြည်ပြားတယောက်လည်းထားခဲ့ဖို့ပြောလိုက်ပါတယ်အခုသူမတို့ကိုလှုပ်ရှားဖို့အချိန်ရောက်ပြီကြည်ပြားတမိုးကြီးပစ္စည်းတွေကိုတစ်ခုပြီးတစ်ခုခိုးယူပါတော့တယ်ခိုးယူမှုတိုင်းမှာလှမောင်ရဲ့လေးစားမှုကတိုးလာခဲ့ပါတယ်အခုတော့လှမောင်ကနောက်ထပ်တာဝန်ကြီးတစ်ခုကိုပေးလိုက်တယ်ဒီခါကနီးပညာမြင့်လိမ့်လည်မှုပါအထူးမှန်မလူတွေရဲ့အကူအညီနဲ့သူတို့ကတခြားသူတွေရဲ့ဖဲချက်တွေကိုမြင်နိုင်ပြီးအလွယ်တကူအနိုင်ယူနိုင်ပါတယ် credit ကခိုးယူတဲ့စနစ်လည်းရှိပါတယ်ခိုးယူထားတဲ့ကတ်ကိုရိုးဝက်စာအဖွဲ့ဝင်တယောက်စီပို့လိုက်ပြီးအဲ့ဒီမှာကရိယာတစ်ခုကဒေတာတွေကိုကူးယူတယ်ပြီးတော့ကတ်ကိုပန်ရှင်းအိတ်တွေကိုပြန်ထည့်ပေးလိုက်တယ်လူတွေတတိထားမိတဲ့အချိန်မှာသူတို့ရဲ့အကောင့်တစ်ခုလုံးဗလာဖြစ်နေပါပြီနောက်ထပ်လိမ်လည်မှုတစ်ခုက ATM ဆက်အတူပါတစုံတစ်ယောက်ကပတ်စံထုတ်လိုက်တာနဲ့ ATM ဆက်ကသူတို့ရဲ့ပင်နံပါတ်ကိုရိုးဝက်မှတ်သားထားတယ်ဝနကြီးရဲ့နောက်မှာဆက်ကိုဖယ်ရှားပြီးဒေတာအားလုံးကိုခိုးယူပါတော့တယ်ခိုးယူလာတဲ့ credit card အားလုံးကိုမျိုးစားလိုက်ခွဲခြားပြီးစီကြီးတဲ့စိန်ငယ်ပစ္စည်းတွေကိုဝယ်ယူကြတယ်နောက်ဆုံးတော့သူတို့ရဲ့ data တွေကိုမှောင်ခိုဈေးကွက်မှာရောင်းချလိုက်ပါတယ်။တနေ့မှကြည်ပြားလှပတဲ့ဆွဲကြိုးတကုံးကိုမြင်ပြီးဝစ်ကြည့်လိုက်တယ်။ဒါပေမဲ့လှမောင်ချက်ချင်းချုပ်ခိုင်းလိုက်တယ်။ပစ္စည်းအလုံးရောင်းရမယ်။ကိုယ်ပိုင်ဖြစ်သိမ်းထားလို့မရဘူးလို့သူ့ကိုတင်းတင်းကြပ်ကြပ်ရှင်းပြလိုက်တယ်။ကြည်ပြားဒီလိုကြီးစားလိမ့်လိမ့်မှုကိုပထမဆုံးအကြိမ်မြင်ဘူးပဲ။ခိုးရတဲ့ပစ္စည်းပုံကြီးရဲ့အလယ်မှာရက်နေရတဲ့ခံစားချက်ကတကယ်ကိုထူးခြားဆန်းကျင်နေပါတယ်။
နောက်နေ့မှာကြည်ပြာနဲ့ဝဏ္ဏကြီးရဲ့ချမ်းသာတဲ့ရက်ွက်တစ်ခုမှလမ်းလျှောက်နေကြတယ်သူတို့ရဲ့အလုပ်ကတရုတ်ဆောင်ဖို့ပါရုတ်တရက်ဝဏ္ဏကြီးသတိလစ်တယ်လို့ဟန်ဆောင်ပြီးကြည်ပြာကကျေးဇူးပြုပြီးကူညီကြပါအောင်ဆိုပြီးအော်ဟစ်တော်တယ်ဒါကအာယုံလှည့်ပြောင်းမှုလုပ်တာပါကျန်တဲ့အဖွဲ့သားတွေကပတ်ဝန်းကျင်ကချမ်းသာတဲ့လူတွေစီကခိုးဖို့အတွက်ဒီအခြေအနေကိုအသုံးပြုလိုက်တယ်အလုပ်ပြီးတော့အဖွဲ့သားအလုံးကလူနာတင်ရင်ထဲမှာပုံအောင်ပြီးထွက်ပြေးခဲ့ကြတယ်ဒီစီဇန်တစ်ခုလုံးကိုအလွန်ပြည့်စုံစွာလှုပ်ဆောင်ခဲ့တဲ့အတွက်ဘယ်သူမှဘာမှမသိခဲ့ကြပါဘူးအဲ့ဒီညမှာသူတို့အားလုံးအတူတူပျော်ပွဲစားကြတယ်လှမောင်ကအားလုံးကိုချီးကျူးလိုက်တယ်ဘာလို့လဲဆိုတော့တစ်ပတ်အတွင်းဒေါ်လာ1.2တန်းရှာနိုင်ခဲ့လို့ပါနောက်နေ့မှာအဖွဲ့ဝင်အားလုံးလမ်းခွဲဖို့ပြင်ဆင်နေကြပြီစာရေးစာတန်းတွေကိုဖျက်ဆီးပြီးလှမောင်ကသူတို့ရဲ့ပတ်စံအားလုံးကိုချက်အနေငယ်အတွင်းဘန်ကောက်ထဲလွှဲပေးမယ်လို့အာမခံလိုက်တယ်ဒါပေမဲ့အဖွဲ့ဝင်ဟောင်းတွေကလှမောင်မှာနောက်ဆုံးတာဝန်တစ်ခုကြံသေးတယ်ဆိုတာကိုသိနေကြတယ်နောက်နေ့မနက်မှာလှမောင်ကကြည်ပြောကိုဘောလုံးဝင်းရဲ့ VMB ပွဲကြီးစဉ်ကိုခေါ်သွားတယ်မိနစ်အနေငယ်အတွင်းမှာဒေါ်လာ1တန်းဘယ်လိုရှာနိုင်လဲဆိုတာကိုပြသဖို့တရုတ်ပြမှုအပြည့်စုံကိုကြည်ပြရှေ့မှာလုပ်ပြခဲ့တယ်အဲဒီချိန်လောက်မှာကြည်ပြကလှမောင်ကိုစပြီးချစ်နေခဲ့ပြီသူကလှမောင်ရဲ့ချစ်သူဖြစ်လို့လှမောင်ကဒါတွေအားလုံးကိုပြောတတ်နေတယ်လို့ထင်ခဲ့တယ်ဒါပေမဲ့လှမောင်ကသူ့ရဲ့အကျိုးအတွက်သူမကိုအဖွဲ့ထဲထည့်ခဲ့တာပါအရာအလုံးပြီးတော့လှမောင်ကဒေါ်လာ8000ကိုငွေသားနဲ့ပေးပြီးနောက်ဆုံးမှနှုတ်ဆက်ထွက်သွားခဲ့တယ်ကြည်ပြမျက်ရည်တွေနဲ့သူ့ကိုကြည့်နေခဲ့တယ်လှမောင်ကိုချစ်မိသွားလို့သူ့နှလုံးသားကွဲကြေခဲ့ရတယ်တစ်ချိန်တည်းမှာပဲလှမောင်ကဒေါ်လာ1တန်းရှာတာပြီးဒေါ်လာ8000ကနဲလုံးတယ်လို့ခံစားလိုက်ရတယ်ဒါပေမဲ့လှမောင်ရဲ့ကဘာမှာခံစားချက်ဆိုတာနေရာမရှိပါဘူးကြည်ပြကသူ့ရဲ့အမှန်တရားကိုမြင်ခဲ့ရပြီ3နှစ်နီးပါးကြာပြီးတော့ပြိုင်ကားတစ်စီးဝန်ဆောင်မှုဌာနကိုဆွဲခေါ်လာတာကိုမြင်ရပြီးလှမောင်ကိုပြန်တွေ့ရပါတယ်သူ့မျက်လုံးမှာပင်မနွမ်းနေပြီးပတ်စံကုန်တော့မယ်ဆိုတာမျက်နှာအနှံ့မှာပေါ်နေပါတယ်နေ့လည်စာစားနေစဉ်မှာသူကပြိုင်ကားအဖွဲ့ပိုင်ရှင်ဝင်းခိုင်နဲ့တွေ့ဆုံတယ်ဝင်းခိုင်ရဲ့သူတည်တနာအဖွဲ့က EHR လို့ခေါ်တဲ့အကိုရတန်အသစ်ကိုတီထွင်ထားပေမဲ့သူနိုင်မှုအခွင့်အရေးပိုများလာအောင်ထပ်လုပ်ချင်နေတယ်ဒါကြောင့်လှမောင်ကိုငှားရမ်းလိုက်တယ်အစီအစဉ်ကရိုးရှင်းပါတယ်လှမောင်ကသူတို့ရဲ့အင်ဂျင်နီယာချုပ်အဖြစ်ဟန်ဆောင်လိုက်မယ်ပြီးရင်ဝင်းခိုင်နဲ့လှမောင်ကြားမှာရန်ဖြစ်နေတဲ့ပုံစံမျိုးဟန်ဆောင်ပြီးတခြားအဖွဲ့ဝင်တွေထောင်းကြောက်တွေရောက်အောင်ဆွဲတင်လိုက်မယ်အဲ့ဒီနောက်လှမောင်က EHR ရဲ့အတူပါရှင်ကိုပြန်မဲ့အသင်ကိုရောင်းချလိုက်မယ်ဝင်းခိုင်ရဲ့အဖွဲ့ကတော့စစ်မှန်တဲ့စနစ်ကိုအသုံးပြုပြီးအလွယ်တကူအနိုင်ရလိမ့်မယ်ဒီသဘောတူညီချက်ရဲ့တစ်စိတ်တစ်ပိုင်းအနေနဲ့လှမောင်ကအလုပ်အတွက်ယူရို1တန်းရရှိမှဖြစ်ပြီးစနစ်အတူရောင်းချခြင်းကနေရတဲ့ပတ်စံကလည်းသူ့အတွက်ပဲဖြစ်ပါလိမ့်မယ်လှမောင်ကဒီအလုပ်ကိုရေစရာလို့ထင်ခဲ့တယ်အိတ်နေရင်းနဲ့တော့ဒီလိုလိမ်လည်မှုကိုလုံးနိုင်တယ်လို့တွေးခဲ့တယ်ဒါပေမဲ့သူကလှမောင်ကိုချင်းချောက်ပြီးပြောလိုက်တယ်မင်းတခုခုမှားရင်သွားရင်မင်းရင်ဘက်ကိုတက်တက်ပစ်တတ်မယ်တဲ့လှမောင်ကညနေပိုင်းပါတီကိုတက်ဖို့ဝစ်စုံပြေးဝစ်ပြီးထွက်လာခဲ့တယ်လှမောင်နဲ့ဝင်းခိုင်ရဲ့အစီအစဉ်ကလူများရှိမှရန်ဖြစ်တဲ့ပုံစံဟန်ဆောင်ဖို့ပါဒါပေမဲ့လှေကားပေါ်ကအနီရောင်ကဝင်နဲ့ဆင်းလာတဲ့ကြည်ပြာကိုမြင်လိုက်တဲ့အခါသူတို့ရဲ့အစီအစဉ်လုံးဝပြတ်သွားပါတော့တယ်သူမကဝင်းခိုင်ကြီးတက်တက်သွားပြီးဖတ်လိုက်တယ်ဒါကိုမြင်တော့လှမောင်ရဲ့မျက်လုံးကဒေါသနဲ့ပြည့်သွားတယ်သူ့စိတ်တွေဗလာဖြစ်သွားတယ်သူကြည်ပြာကို3နှစ်လုံးမတွေ့ရပဲအခုတော့တခြားတစ်ယောက်နဲ့တွေ့နေရတယ်အဲ့ဒီလူကလှမောင်ကိုငှားရမ်းတဲ့လူဖြစ်နေတယ်ကြည်ပြာကလည်းအေးဆေးစွာပဲလှမောင်စီလမ်းလျှောက်လာပြီးသူလိန်လေလှည့်ပြသူမဟုတ်တော့ဘူးလို့ပြောလိုက်တယ်3နှစ်အကြာကဖြစ်ပျက်ခဲ့တာတွေကအရေးမကြီးတော့ဘူးလို့လည်းပြောတယ်ပြီးတော့ဝင်းခိုင်ကငါတို့ရဲ့အတိတ်ဆက်ဆံရေးအကြောင်းဘာမှမသိဘူးအဲ့ဒီအတိုင်းပဲထားတာအကောင်းဆုံးဖြစ်လိမ့်မယ်လို့ပြောလိုက်တယ်ဒါကိုကြတော့လှမောင်အရန်ဒေါသထွက်သွားတယ်ဘောကဖန်ကွက်ကိုကောက်ယူပြီးတထိုင်နဲ့မောချလိုက်တယ်အစားကတော့ तू ကဒေါသထွက်တဲ့ပုံဟန်ဆောင်ဖို့စီစဉ်ထားတာဒါပေမဲ့အခုတော့ तू တကယ်ကိုဒေါသထွက်နေပြီလူများရှိမှဝင်းခိုင်နဲ့ရန်ပြစ်တာအပြတ်စမဟုတ်တော့ဘူးတကယ်အဖြစ်ပြတ်ပါသူတို့ရဲ့ရန်ပွဲကစီစဉ်ထားတဲ့အတိုင်းပြိုင်ဘက်ကအဖွဲရဲ့အာယုံကိုဖမ်းဆားလိုက်တယ်မကြခင်လုံခြုံရေးတွေရောက်လာပြီးလှမောင်ကိုပါတီကနေမောင်းထုတ်လိုက်ပေမဲ့အခုတော့သူ့လက်ထဲမှာပြိုင်ဘက်အဖွဲရဲ့စီးပွားရေးကပ်ပြားရှိနေပါပြီနောက်နေ့မနက်မှာလှမောင်ကမက်ကလန်ရဲ့ဖွဲ့ပိုင်ရှင်နဲ့တွေ့ဆုံတယ်သူကရှင်းရှင်းပြောလိုက်တယ်ကျွန်တော်ခမရကို EHR စနစ်ကိုရောင်းချင်တယ်ယူရို3တန်းကုန်ကြမယ်တဲ့အဖွဲပိုင်ရှင်မှာပတ်စံပေါ်များတဲ့အတွက်ဈေးချစ်စရာမလိုပါဘူးသူကချက်ချင်းပဲကွင်းထဲမှာစနစ်ကိုစမ်းသပ်ကြည့်လိုက်တော့ရလက်တွေမြင်တဲ့အခါသူမျက်နှာပြုံးရှင်းသွားပါတယ်လှမောင်ကဆော့ဝဲအပြည့်စုံကို48နာရီအတွင်းပို့ပေးမယ်လို့ကတိပေးလိုက်တယ်အဲ့ဒီချိန်မှာကြည်ပြာကဝဏကြီးနဲ့လမ်းပေါ်မှာတွေ့ဆုံတယ်ဝဏကြီးကိုလှမောင်ကလွတ်လိုက်တာပါ3နှစ်အကြာကလှမောင်ထွက်သွားဖို့လိုအပ်ခဲ့တယ်တခြားရွေးချယ်စရာမရှိဘူးလို့ကြည်ပြာကိုပြောလိုက်တယ်ဝဏကြီးကလှမောင်သူမကိုခုတိချစ်နေတော့မယ်လို့ပြောတယ်ပြီးတော့ကြည်ပြာတစ်ချိန်ကသဘောကျခဲ့တဲ့ဆွဲကြိုးကိုပါတစ်တာလေးတစ်လုံးနဲ့လက်ထဲကိုထည့်ပေးလိုက်တယ်ဆွဲကြိုးကအစ်စ်ဖြစ်ဖြစ်အတူဖြစ်ဖြစ်အရေးမကြီးပါဘူးကြည်ပြာရဲ့နှလုံးသားအရေးပြောသွားတယ်သူမကလှမောင်ကိုမယုံကြည်နိုင်ဘူးလို့ဝဏကြီးကိုပြောလိုက်ပေမဲ့သူ့မျက်လုံးတွေကတခြားတစ်ခုကိုပြောနေပါတယ်ကဲတဘောတူညီချက်ရတဲ့နေ့မှာလှမောင်ရောက်လာပြီးမက်ကလာရဲ့ဖွဲ့ပိုင်ရှင်ကိုဆော့ဝဲကိုပေးလိုက်တယ်လဲလဲနေနဲ့လူတစ်ယောက်ကယူရို3တန်းပါတဲ့တစ်တာတစ်ခုကိုသူ့ကိုပေးလိုက်တယ်ဒါပေမဲ့လှမောင်ရဲ့တဘာဝကစွန့်စားမှုမလုပ်ပဲအလုံးမလုပ်တတ်ပါဘူးသူကအဲ့ဆော့ဝဲမိတ်တူကိုပြန်ကားအဖွဲ့တိုင်းကိုရှို့ဝဲရောင်းချခဲ့ပါတယ်လက်ဆွဲနှုတ်ဆက်တိုင်းမှာသူကယူရိုတန်းပေါင်းများစွာရခဲ့တယ်သူ့ကိုလက်ဆွဲနှုတ်ဆက်သူတိုင်းကသူ့ကိုတန်းချီပြီးပေးခဲ့ကြတိုင်ပွဲမဆမချင်းအဖွဲ့တိုင်းကိုတူညီတဲ့ EHR စနစ်ကိုရောင်းချခဲ့တယ်ဆိုတာဘယ်သူမှမသိခဲ့ကြပါဘူးအဲ့ဒီညမှာထွက်ပြေးမဲ့အစားလှမောင်ကကြည်ပြာကိုမစစ်ပို့လိုက်တယ်အချိန်မီလာရင်အတူတူထွက်ပြေးနိုင်မယ်လို့ပြောလိုက်တယ်လှမောင်စောင့်နေခဲ့တယ်ဒါပေမဲ့ဘယ်သူမှမလာခဲ့ဘူးသူလက်လျှော့ပြီးလှက်ထွက်သွားဖို့လှုပ်တဲ့အချိန်မှာကြည်ပြာပေါ်လာခဲ့တယ်ဒါပေမဲ့ထွက်ပြေးဖို့နောက်ကျသွားပြီ
ဘာလို့လဲဆိုတော့အဲ့ဒီအချိန်မှာမက်ကလန်ရဲ့ဖွဲ့ပို့စာယူရို3သန်းပေးခဲ့တဲ့ဗလာတော်နဲ့လူကလှမောင်ရဲ့ရှေ့ကိုရောက်လာခဲ့လို့ပါတကယ်တမ်းကျတော့သူဟာဝင်းခိုင်ရဲ့လူဖြစ်ပါတယ်လှမောင်ကဆော့ဝဲအတူအစားအစ်စ်ကိုရောင်းချခဲ့တယ်ဆိုတော့သူတိသွားခဲ့ပါပြီသူယူရိုတန်းကိုစိတ်မဝင်စားပါဘူးသူကအခုပြန်ကဝစ်ဆောင်အပြည့်ဝစ်စင်ပြီးလှမောင်ရဲ့ကားကိုတမင်တကာဝင်တိုက်လိုက်တယ်ကျောင်းမဖွဲ့ရမတော်တဆမှုပြီးတဲ့နောက်မှာလှမောင်နဲ့ကြည်ပြ2ယောက်လုံးဖမ်းခံခဲ့ရတယ်သူတို့ကိုကြိုးတုပ်ပြီးခိုးယူထားတဲ့ငွေသားအလုံးကိုဝင်းခိုင်ရဲ့ရှေ့မှာချပြထားတယ်ဝင်းခိုင်ဒေါသထွက်နေပါပြီသူကဒီ software ကိုဖန်တီးဖို့ယူရိုတန်း40သုံးခဲ့တာအခုတော့အားလုံးပျက်စီးသွားပြီအဆိုးဆုံးကတော့လှမောင်ကသူ့ software ကိုဘယ်လိုခိုးသွားလဲဆိုတာသူခုထိမသိသေးပါဘူးလှမောင်ကဘာမှမပြောတဲ့အခါဝင်းခိုင်ကကြည်ပြရဲ့နှာခေါင်းကိုဖိထားပြီးလေဝင်တာကိုပိတ်လိုက်တယ်ဒါကိုမြင်တော့လှမောင်စိတ်လက်ကျပြီးအားလုံးကိုဝင်ခံလိုက်တယ်ကြည်ပြရဲ့ချစ်ချင်းဟောင်းကိုပြန်နှိုးဆွပြီးသူ့ကိုဘယ်လိုချစ်လောက်အောင်လုပ်ခဲ့တယ်ဆိုတာကိုပြောပြလိုက်တယ်သူကြည်ပြတစ်ချိန်ကသဘောကျခဲ့တဲ့ဆွဲကြိုးကိုပေးခဲ့တယ်ဒါပေမဲ့ဒီတစ်ခါတော့အထဲမှာအထူးချစ်တစ်ခုပါနေတယ်ဝင်းခိုင် software ကိုဖွင့်လိုက်တာနဲ့ချစ်ကသူ့ရဲ့စကားဝတ်ကိုခိုးယူပြီး data တွေကိုကူးယူလိုက်တာလို့ပြောလိုက်တယ်။ဒါကိုကြားတော့ကြည်ပြနှလုံးသားကြေကွယ်ပြီးမျက်ရည်တွေစီးကျလာတယ်။ဒါပေမဲ့ဝင်းခိုင်နဲ့သူ့လူတွေကရဲပါတော့တယ်။သူတို့ကဒီစက်လန်သဘောကျပေမဲ့တလုံးမှမယုံပါဘူး။ပြီးတော့ဝင်းခိုင်ကကြည်ပြကငါချစ်သူတကယ်မဟုတ်ခဲ့ဘူး။သူမကငါပတ်စံတော့ပဲငါနဲ့တူနေခဲ့တယ်ဆိုတာငါသိတယ်လို့ပြောလိုက်တယ်။ကြည်ပြကလည်းသူဝင်းခိုင်ကိုချက်ဟန်ဆောင်ပြီးသူ့ရဲ့ဈေးကြီးတဲ့နိုင်စုဆောင်မှုတွေခိုးဖို့သာလုပ်ခဲ့တယ်လို့ဝန်ခံလိုက်တယ်။လှမောင်ထိတ်တန့်သွားတယ်။ဒါဆိုကြည်ပြကလှမောင်ကိုတဝင်တိုးအောင်လုပ်ဖို့အတွက်ပဲသူတို့တွဲခဲ့တာပေါ့။အခုတော့သူတို့နှစ်ယောက်စလုံးဖမ်းခံရပြီ။ဝင်းခိုင်ကအိမ်မော်ဘက်ကိုလှည့်ပြီးလှမောင်ကဆော့ဝဲကိုဘလို့ခိုးသွားလဲလို့မေးလိုက်တယ်။လှမောင်ပါဇက်ဖွင့်လို့လှုပ်တော့မှပဲအိမ်မော်ကရုတ်တရက်တနက်နဲ့ပစ်လိုက်တယ်။လှမောင်ရဲ့ရင်ဘက်ကိုတက်တက်ထိမှန်သွားတယ်။ဝင်းခိုင်မျက်နှာဖြူရော့သွားတယ်။သူထိတ်လန့်ပြီးအိမ်မော်ကိုငါပတ်စံပြန်ရှာလို့ရတယ်။ဒါပေမဲ့လူသက်မှုနဲ့ဖမ်းခံရရင်ငါပြီးပြီလို့ပြောလိုက်တယ်။ဝင်းခိုင်ကအိမ်မော်ကိုထားခဲ့ပြီးကိုတော်နိုင်ကနေထွက်ပြေးသွားတယ်။ကြည်ပြကမထိန်နိုင်အောင်ငိုနေခဲ့တယ်။ဒါပေမဲ့အိမ်မော်အေးဆေးဆိုတော့ပဲစိတ်ပူရမလို့ပါဘူးကျွန်တော်ကတကယ်တော့လှမောင်ရဲ့လူပါတယ်အမှန်တော့ဒီအိမ်မော်ကလှမောင်ရဲ့အဖေပါပဲသူကကြည်စံနှလုံးသားကိုမထိစေပဲအနီးကပ်တေချာပစ်ခဲ့တာပါဒဏ်ရာကိုတိတ်နဲ့ပိတ်လိုရတဲ့ကုသမှုလေးလုပ်လိုက်တယ်လှမောင်ရဲ့ရင်ဘတ်တွေကလေးဖိရအောင်မျှတောက်အောင်လုပ်လိုက်တယ်လှမောင်မျိုးလုံးဖွင့်လာတယ်သူအသက်ရှင်နေတယ်ဒါဟာယူမိုက်တဲ့စီစဉ်တစ်ခုပါဒါပေမဲ့အောင်မြင်သွားပြီသူတို့ရဲ့နောက်ကွယ်မှာပတ်စံပုံကြီးရှိနေခဲ့တယ်သူတို့သုံးယောက်စလုံးကိုတော်နေကနေထွက်လာခဲ့ကြတယ်လှမောင်ကတကယ်တော့မိဘမဲ့တယောက်ဖြစ်ပြီးဒီလူကပဲသူ့ကိုမွေးစားခဲ့တာပါသူကလှမောင်ကိုလှဲ့ခွက်တွေအားလုံးကိုတင်ပေးခဲ့သူပါသူတို့ရဲ့စီကံရိုးရှင်းပါတယ်စိတ်ခံစားမှုကိုဘယ်တော့မှမထားရဘူးဒါပေမဲ့အခုတော့လှမောင်ကြည့်ပြောတကယ်ပဲချစ်မိနေပြီအိမ်မောင်ကသူတို့နှစ်ယောက်ကိုလမ်းဘေးမှာထားခဲ့ပြီးပတ်စံအားလုံးကိုယူသွားခဲ့ပါတယ်လှမောင်မှာဘာမှမကြံခဲ့ဘူးဒါပေမဲ့ဆေးရုံကိုသွားရလမ်းမှာကြည်ပြားရဲ့လက်ထဲမှာတခုခုလင်းနေတာကိုသူတွေ့လိုက်တယ်ဒါဟာဝင်းခိုင်ရဲ့ဒေါ်လာ2သိန်းနဲ့နာရီပါလှမောင်ကသူ့ကိုကြည့်လိုက်တယ်ကြည်ပြာကလှမောင်ကိုကြည့်ပြီးနှစ်ယောက်သာပြုံးလိုက်ကြတယ်ဒီလိုလှဲကွက်တွေနဲ့လက်မျက်မှုတွေရှိနေသေးကဘာဝကဘယ်နေရာကိုပဲရောက်သူတို့ဘယ်တော့မှငတ်ခံရမှာမဟုတ်ပါဘူးနောက်ဗီဒီယိုအတွက် channel ကို like follow and subscribe လုပ်ဖို့မမေ့ကြပါနဲ့ Samaro channel မှာအားလုံးကျေးဇူးတင်ပါတယ်